attention everybody. နှလုံးသွေးကြောကျဉ်နဲ့သွေးကြောပိတ်ယောဂါတွေဟာအရင်ကတက်ကြီးရိုးတွေမှာသာအဖြစ်များပေမဲ့အခုနောက်ပိုင်းမှာတော့အသက်20ပိုင်းအရွယ်လူငယ်တွေမှာပါဖြစ်ပေါ်နေတယ်လို့နှလုံးအထုကုသမားတော်ကပြောပါတယ်။နေထိုင်စားသောက်မှုပုံစံပြောင်းလဲလာတာတွေ၊စိတ်ဖိစီးမှုများတာတွေနဲ့ကိုယ်လက်လှုပ်ရှားမှုမရှိတာတွေကြောင့်လူငယ်တွေမှာဒီယောဂါတွေခံစားလာရတယ်လို့နှလုံးအထုကုသမားတော်ကကမ္ဘာနှလုံးယောဂါနဲ့အထင်အမှန်ဖြင့်ရန်ကုန်မှာစက်တင်ဘာလ29ရက်နေ့ကပြုလုပ်တဲ့အခမ်းအနားမှာအခုလိုပြောဆိုခဲ့တာပါနှလုံးသွေးကြောကျဉ်တယ်သွေးကြောပိတ်တယ်ဆိုတာလေသူသူဆန်းဆန်းအရင်တော့ဆိုလို့ရှိရင်အခိုးကြီးဖိုင်းကြီးတွေဖြစ်တဲ့ယောဂါလေးဖြစ်တာပေါ့ဒါပေမဲ့အသက်20ကျော်လေးလည်းဖြစ်နေကြတယ်နော်အသက်30ကျော်လေးလည်းဖြစ်နေကြတယ်20ကျော်လေးလည်းဖြစ်နေကြတယ်အဲ့ဒါလူနေမှုအစားအသောက်နေထိုင်မှုပေါ့နော်အဲ့ဒါတွေကတော့ဒီနောလို့ပေါ့လေဖိတ်ပြောမှဟိုလူတွေကလှုပ်ရှားမှုရှိဘူးเนาะစိတ်ဖြစ်စီများတယ်เนาะအစားပေါက်ကလည်းဟိုလေပေါ့ကျမရင်းနဲ့ညီညွတ်တဲ့စားပေါက်ချင်ပုတ်ဘူးပေါ့အဲ့လားလေးတွေကအနေထိုင်စားပေါက်အကုန်လုံးပေါ့လေသူရဲ့ပဝင်းချင်းเนาะကျမရင်းကသူနဲ့ညီညွတ်ဘူးပေါ့အဲ့လားလေးကြောင့်မထူရပူဖြစ်တယ်လို့ကျွန်တော်ပြောလက်ရှိမြန်မာနိုင်ငံမှာနှလုံးနဲ့သက်ဆိုင်တဲ့နှလုံးသွေးကြောကျဉ်ယောဂါသွေးတို့ယောဂါကြောင့်နှလုံးထိခိုက်မှုတွေမွေးရပါနှလုံးယောဂါနဲ့လေးဖက်နာနှလုံးယောဂါတွေဖြစ်ပေါ်နေတာပါနှလုံးယောဂါဖြစ်ပေါ်မှုကိုကာကွယ်နိုင်ဖို့အတွက်ဆေးလိပ်ဒေါက်တာတွေကိုရှောင်ချရမှာဖြစ်သလိုအသင့်စားအစားအသောက်တွေကိုရှောင်ကြဉ်ပြီးတင့်တယ်မြတ်တာတဲ့အာဟာရရှိတဲ့အစားအစာတွေကိုစားသုံးရမှာပါနောက်နိုင်ငံများစားတဲ့အစားအသောက်ကပမာဏနိုင်ငံရောက်လာပါဒီလဲဆော့ဒီလိုပေါ့ကြက်ကျော်လေးလို့ခေါ်တာကတော့မှဒီဖက်ပါတာလေးခေါ်လိမ့်ကိုကတူလာအရှုံမဲပေါ်လေးခံလို့အဲ့လားတွေကကိုကောင်းလာလားဆိုတော့နှလုံးကျမရင်းနေတယ်ပတ်သက်ရင်တော့သူကနည်းနည်းဆိုးကျိုးတွေများတယ်ပေါ့နော်နောက်ပြီးတော့ငယ်တွေကနောက်ပြီးတော့ဆိုရင်ပေါ့အချိုရည်ဆိုတဲ့ကိုပေါက်လာတယ်အချိုရည်ဆိုတာကတော့သတိချိုရည်ဆိုတဲ့အထက်မှကြီးားခဲ့တာပေါ့နော်အဲ့အဲ့လားမျိုးတွေကမကောင်းဘူးချိုရာတွေအစီများတာတွေအစားစာတွေလည်းဒါဖက်ရှင်တစ်မျိုးနဲ့စားနေကြတယ်ပေါ့နော်စားနေကြထင်ကြီးပြတ်စားနေကြတယ်စားနေကြတာဒါလည်းကိုယ်အတွက်ဆိုးကျွတ်များနေတယ်နော်နှလုံးကျမရေးအတွက်တော့မကောင်းဘူးပေါ့လေကမနှလုံးယောဂါနဲ့အထင်းမန်းနဲ့အခမ်းအနားမှာနှလုံးသားရေးရာအာဟာရဆိုင်ရာအသိပညာပေးတာတွေနှလုံးကျမရေးအတွက်ယောဂလေ့ကျင့်ခန်းတွေကိုလှူဆောင်ခဲ့ပါတယ်ကျမကတော့စူးစူးတွေ့ပါ